ทีนี้ป้าอย่างถ่ายป้าอย่างถ่ายป้าอย่างถ่ายสวยจุ๊ยแล้วป้าตัดตาสิแม่นีแลนลีดิโอเปียเปียไปตามเนาะวิดีโอนี้อซามากาแฟตะจาลงนี้ดิจุ๊ยบาเมแพมมาเตียวตะโซเออะดิมาบ่เนาะอธิกเจอจินน่ะมากาแฟตะจาลงนี้ดิยောက်ติอส่งป่าดิ4မျိုးတော့မကောင်းအများကြီးပါအမျိုးစားရတယ်ဆုံဆုံလေးလေသူက100 gram ဆိုတော့အလုံးအရေက100နဲ့120ကြာပါနိုင်ပါတယ်เนาะအဲ့ဒါလေးတစ်ထုပ်ကိုဈေးလေးကတော့ဘေးမှာပြထားတဲ့အတိုင်းလေးပါလို့เนาะ Hello ဒီနေ့မိတ်ဆက်ပေးခြင်းတဲ့အိတ်ကလေးကတော့ဒီမှာဒီထားလေးတွေပေါ့ဒါကတော့ခရီးဆောင်အိတ်ခရီးသွားတဲ့အခါမှာဆိုရင်အရန်ကိုအဆင်ပြေတဲ့အိတ်ကလေးပေါ့เนาะဒါလေးတွေမှာဖနှလုံးပါလေးဆိုတာလေးတူတူကြည့်မယ်เนาะအရေအဆုံးအနေနဲ့ဒီမှာဒီအိတ်ကလေးဒါကတော့အပြင်ကဟာလေးပေါ့เนาะဒီမှာဟိုကပါရဲ့ဒီလိုမျိုးကင်လို့ရရဲ့ကျိုးပါရေပေါ့နော်ဒီလိုကင်လို့ရရလေးပါရေအဲပြီးလို့ရှိရင်ဒီမှာဒီ zip လေးကိုဒီလိုလေးဖွင့်လိုက်မယ်ဖွင့်လိုက်ရင်အထဲမှာဖာလေးလေးပါမယ်ကြည့်မယ်နော်ဒီမှာတလုံးဒီ side ပေါ့နော်ဒီ side လေးတလုံးပါရေဒီ side ကလည်း zip ပါပြီးသားနော်ဒီမှာ side ကလည်း zip ပါပြီးသားဒီမှာတလုံးပြီးလို့ရှိရင်သူ့ထက်နည်းနည်းသေးရဲ့ side လေးနောက်တလုံးနှလုံးနော်ပြန်ဒါလေးကတော့အသေးဆုံးလေးဒါကိုနဲ့မကွာဆောင်ထားခြင်းလေဆိုရင်အဆင်ပြေဒါမို့အရန်ကိုသေးလို့နဲ့ပစ္စည်းလေးတွေထည့်မယ်ဆိုရင်အရန်မိုက်တယ်ပေါ့နော်ဒါဆိုသုံးလုံးရှိပါရင်နော်ဒါလေးဆိုရင်ဒီလုံးနော်ဒီမှာသူကကြောက်တာနည်းနည်းညင်တယ်ဒီမှာလေးဖောင်ဖောင်လေးနော်ဖောင်ဖောင်လေးဖောင်ဖောင်လေးဒီလိုလေးဖောင်ဖောင်လေးကိုထည့်ခြင်းနာထည့်လို့ရရဲ့ဒီလိုလေးမိတ်ကပ်ပေါ့စ်ဒီပါထည့်လို့ရရဲ့ကွာတအားမိုက်တယ်နော်ပြီးရင်သူ့မှာလည်းဒီလိုလေးပါတယ်ကွာရမ်းမိုက်ကြည့်အောင်เนาะအရင်အမိုက်တယ်ဒီလိုပုံစံမျိုးလေးပေါ့เนาะဒါလေးပြီးရင်နောက်ထပ်တစ်ခုကတော့ဒီမှာဒီဟာလေးဒါလေးဆိုလည်းမဆိုးဆွဆွားဟာလေးရလဲခက်မြင့်မြင့်လေးဒီဟာလေးဆိုလို့ရှိရင်လည်းခက်မြင့်မြင့်လေးပါတယ်သူ့ရဲ့အမြင်ရဒီမှာဒီလောက်เนาะသူ့ရဲ့အမြင်ရဒီလောက်ဆိုတော့အမြင်လေးရလေတော်တော်အဆင်ပြေရယ်ကွာเนาะပြီးရင်ဒီမှာဒီလိုကင်နဲ့ဟာပါပါပြီးသားဝိုးမိုက်တယ်လေဒီမှာဒီလိုကင်နဲ့ဟာပါပါပြီးသားပေါ့เนาะဒီလိုလေပြီးရင်ဒါကတော့အကြီးဆုံးပေါ့เนาะအဲဆိုရင်တစ်လုံးပါတယ်နှလုံးပါတယ်ပြီးတော့ဒီမှာ3လုံးပြီးရင်ဒီမှာ4လုံးပြီးလို့ရှိရင်ထပ်ပြပေးမယ်เนาะနောက်ထပ်တစ်လုံးကကြာတော့လေအဲတစ်လုံးနှစ်လုံး3လုံး4လုံး5လုံး6လုံး6လုံးတွဲဒီလိုမျိုး6လုံးတွဲအရန်လေးကိုမိမိုက်နေရကွာအထက်ကအိတ်သားလေးတွေကလည်းမစိုးကောင်းနေသီလား zip လေးလေးဆိုလို့ရှိရင်လည်းကောင်းနေဒီမှာအခုကိုနေတိုင်ကြည့်ရတဲ့လောက်ဆိုလို့ရှိရင်စင်ပြေရကွာဒီလိုမျိုး6လုံးတွဲကိုမှ6500ပဲရှိရေပေါ့နော်အရန်မိုက်တယ်ကွာခရီးသွားမယ်ဆိုလို့ရှင်ဒါမဖြစ်မနေရှိကိုရှိတဲ့ပစ္စည်းလေးပေါ့နော်ဒီလို6လုံးတစ်ထွဲကူမှာ6500ပါအရေအတွက်ကအရန်အများကြီးတော့မရောက်တာအောင်နည်းနည်းပဲရောက်ထားရေပေါ့နော်ဒါလေးလာပြပေးတာပါเนาะပြီးတော့ဒီမှာ fresh juice လေးတွေလည်းရောက်တယ်ပြီးလို့ရှင်ဒါမျက်နှာသစ်ဒါလေးကကြတော့ moisturizer ဒါလေးကကြတော့အဲဆမ်းမယ်ဆိုရင်ဆမ်းလို့ရတယ်ဆမ်းလို့ရတဲ့ဈေးလေးနဲ့ပဲရောက်ထားပေးတယ်ကွာအပြင်ပြေထိုင်ဆမ်းလို့ရတယ်ဒါဆိုရင်ခမ်းမင်းဖြစ်တဲ့အတွက်ကြောင့်ဝါချန်စီဘူးညီများရောင်ရတဲ့တဲ့သူတွေအရန်အဆင်ပြေတယ်။ဒါလေးရတော့တူနာဒါလေးရရစီပန်ပြီးရင်ကိုလင်းကျင်တဲ့မွိုင်းချာလင်းယုံမယ်။ပြီးရင်ဒါအစ်စ်ပါတာဒါလေးရကြတော့ကိုမဲလ်တင်ဂျေမက်ပေါ့နော်ဂျေမက်ဆိုတဲ့အတွက်ကြောင့်ဒီမှာဒါဆိုလဲ expire ဝေးကြီးပဲပေါ့နော်ဂျေမက်ဆိုတဲ့အတွက်ကြောင့်ကွာနည်းနည်းအသားချောက်တဲ့သူတွေ skin ကိုmask ပေါ့နော် wash on mask ကချင်နေဆိုရင်တော့ဒါလေးနဲ့အဆင်ပြေရေပေါ့နော်ပြီးရင်တလက်ဆိုင်ရေဆိုင်ထဲပါတစ်ခါရေပြပေးမယ်နော်မနက်ကတော့ရောက်တဲ့ coffee candy လေးတွေလည်းပါရေအဲဒီမှာပေါ့နော်အဲပစ္စည်းကဒါမစီရလေ fresh juice ကတော့မစီရသေးဘူးပေါ့နော်ပြီးရင်ဒီမှာဒီအထုပ်တရားလည်းလေ posting တင်တင်နဲ့လေအကုန်လုံးမတင်ရသေးဘူးဖြစ်နေအဲ့တော့ဒီလိုလေးတစ်ချက်ပြပေးမယ်ပေါ့နော်ဝိစီကစားလေတယ်လို့တခုချင်းဒီတွေ့ချင်တယ်ဆိုလို့ရှင်လဲမေးလို့ရည်ပေါ့နော်တခါလေးလာပြပြပါမယ်ဒီမှာဒါလေးတွေပေါ့နော်โอเคဒါတော့ mask lovely mask က lovely mask ကမကင်မွန်ဒီရှိရယ်နော်ထက်လေရောက်မယ်ထက်မှားထားရယ်ပေါ့နော်အာဒီမှာဒါရီကတော့ cotton pad တွေပါပေါ့နော်ဒါရီကအလင်းပြတ်နေဆိုတော့တိတ်တော့မပြတော့ပါဘူးဒီလောက်ပါပဲပေါ့နော်ပေါက်တက်တာဖို့အတွက်ဘယ်လိုမျိုးဟဲခဲရမလဲဆိုတာလေးစတင်ပါပြီနော်တက်တာဖို့ဘယ်လိုလုပ်ရမလဲဆိုပြီးတော့မေးထားတော့ဘာကြီးသုံးနေလဲမေးလိုက်တဲ့အခါမှာဆိုရင်ပန်တင်းရှမ်ပူရယ်ဟုတ်ပါဘူးအဲအေးပေါ့ရှမ်ပူနဲ့ခေါင်းလျှော်ရည်ပဲပေါ့နော်အဲတစိမ့်တေချာမမီတော့အဲပန်တင်းတော့ပါရယ်ပေါ့နော်အဲအဲ့လိုရှမ်ပူနဲ့ခေါင်းလျှော်ရည်နဲ့သုံးနေဆိုတော့ရှမ်ပူနဲ့ခေါင်းလျှော်ရည်နှစ်မျိုးနဲ့သုံးရုံနဲ့ပေါက်ကမတက်တာဘူးနေအရန်ထိုးတော့ဒီဘက်နည်းနည်းလှဲလိုက်မယ်နော်နေအရန်ထိုးတော့မခံနိုင်တော့
โอเคดีโลลี่เว้ยลาไล่มั้ยเนาะนี่ตาทุ่งนี่ไปแชมพูเนี่ยกางช่วย2မျိုးเอ้ต้องหิงบ้าตัดตาบัวตลอดลิชาไก่น้องอ่ะเน่เด้อะกูต้องนี่เด้แชมพูเนี่ยกางช่อยีกูอะยินน้องว่ากว่ากูอ่ะพังไม่ทาบูอะกูต้องนี่เด้แชมพูเยกางช่อยีเยกูต้องไล่ต้อมมาบ้าถ่าลาเด้สูยิงอ่ะล่ะไอ้แชมพูไอ้กางช่อยีเนี่ยไม่เตะล่ะเอ๊ะไอ้ปုံซันผิดตัวหิงเนาะบะลาวเพ้กางเนี่ยเว้ยเปียวๆไม่เตะเด้ดูว่าတော့မတည့်အောင်မတည့်ဘူးအာဘာလို့လဲဆိုတော့ကွာကိုယ်တိုင်လဲကြုံဘူးလေ4000ပတ်ချာလဲပေါ့နော်အဲ့လောက်ခေါင်းချော်ကြီး3000ပေါ့နော်သွားချော်လိုက်တာအိုးဘောက်တွေထပြီးရာပြီးတော့အဲ့ခေါင်းချော်ကြီးလုံးဝ73လို့မရတော့ကွာနည်းနည်းတော့ကြာပြီလေနော်အဲ့ဒီဥစ္စာအဲ့ထဲကမှတ်သွားတာအခုသုံးနေတယ်ရှမ်ပူဆိုရင်ဘလောက်မှမရှိဘူးnataung ဘလောက်လဲမသိဘူးအဲ့ဒါ1000မီနော်ဘူးအကြီးရောမ1000ကျော်ပဲရှိရဲ့ကွာအရန်ကောင်းနေအဲ့ဒီကောင်းချော်ရီကိုလည်းပျော်ဘူးတယ်သုံးမှာသုံးပြဘူးတယ်ကြည်ဘူးရဲ့သူတွေဆိုတော့တည်ရဲ့ဒါပေမဲ့ထပ်ပြောပြမယ်နော်အဲ့ဒီရှမ်ပူလေးကတော်တော်လေးမိုက်တယ်အဲ့ဒါလေးကိုသုံးလောလောဆယ်စပြောမှာကြတော့ခေါင်းမလျှော်ခင်ဆိုရင်နှက်စီတစ်ခုခုနဲ့မဖြစ်မနေနှက်ပေးပါနော်နမူနာပြရမယ်ဆိုရင်တော့ဒီမှာ sleepy town ကဒီဟာလက်ဖက်စီအုံးစီပေါ့နော်ဒီလက်ဖက်စီအုံးစီနဲ့နှက်ပြီးအဲ့နှစ်ခုရောပြီးတော့နှက်အဲ့ဒါဆိုပို့ပြီးတော့အဆင်ပြေရေနော်အဲ့ဒီဟာပေါ့နော်တစ်ချက်အနည်းကပြပေးပါမယ်နော်ဒါကတော့အုံးစီဒီဥစ္စာလေးနော်ဒီဟာလေးအဲဒီဟာလေးရေပြီးလို့ရှိရင်နောက်ထပ်တစ်ခုကကြတော့ဒါအုံးစီဒါလက်ဖက်စီပေါ့နော်ဒီဥစ္စာကဒါလက်ဖက်စီနော်အဲ့ဒီနှစ်ခုကိုရောပြီးတော့နှက်ပြီးနှာရွက်လောက်လေးနော်ကိုကစီနဲ့တဲ့ရဆိုရင်ပေါ့တချို့ဥယျပြရဲကြတော့စီနဲ့မတဲ့ရရရှိတယ်စီနဲ့မတဲ့လို့ရှိရင်လည်းမနှက်နဲ့ပေါ့နော်အဲတကယ်လို့ကိုကစီနဲ့တဲ့တယ်ဆိုလို့ရှိရင်အဲ့စီလေးကိုနှက်ထားနှာရွက်ထားတာစပင်းတန်တယ်ဘောက်ထတာတက်တာတယ်ဘောက်ထစီတယ်ပိုးပါတက်ပေးတယ်လို့ဖြစ်တယ်ကွာတိလာပြလို့ရှိရင်အဲ့လိုစပင်းကျွတ်သွားရဲမလားအဲ့ကျွတ်သွားရဲနေရမှာအစ်စ်ပေါက်တယ်စပင်းရလေးနော်အရန်ကောင်းတယ်တုံးကြည့်လိုက်အဲ့ဒါနဲ့အရင်နှာရွက်နှက်ပြလို့ရှိရင်ခေါင်းလျှော်ချမယ်ခေါင်းလျှော်ရခါမှာဆိုလေအခုလက်ရှိတုံးနေဒီဘက်ဘေးမှာပဲပြပြီးတော့မယ်เนาะသွားယူနေရမှာဆိုလို့လေဒီဘက်ဘေးလေးမှာပဲပြပြီးလိုက်တော့မယ်အဲ့ဒီခေါင်းလျှော်ကြီးအဲ့ဒီခေါင်းလျှော်ကြီးကိုတုံးเนาะပြီးရင်ပေါင်းစည်းတုံးတဲ့အခါမှာဆိုလေဥယျပြားကိုမထိနဲ့တလမ်းမလောက်တော့ခွာပြီးတော့တုံးပေးเนาะပေါင်းစည်းကြီးဥယျပြားတွေကိုမထိနဲ့เนาะပေါင်းစည်းကအခုပန်တင်းကပေါင်းစည်းဘယ်ဟာတုံးနေရလဲတော့မသိဘူးပေါ့เนาะဒီဟာမျိုးဒီဟာမျိုးဆိုလဲမိုက်တယ်ဒီပန်တင်းရဥစားလေးလေးဒီလိုဟာမျိုးပေါ့နော်ဒါအဲ့မျိုးဆိုလဲမိုက်တယ်ရပါလေပေါင်းစီရပါပဲတုံးတော့အဓိကကတော့ဥယျပြားနဲ့ဒီလိုတလက်မခွာပြီးတော့တုံးပြီးအဲတုံးပြီးွားရီတုံးပြီးွားရဲ့အခါမှာဆိုရင်အဲဟဲတိုနဲ့လေဟဲတိုနဲ့ဆိုလဲဒီဘက်ဘီမှာပဲပြထားပြီးမယ်အိုက်ပစ္စည်းကလာကုန်လောက်မှာပြန်ရမှာဆိုတော့အခုမရှိတော့ပုံနဲ့ပဲပြလိုက်တော့မယ်ပေါ့နော်အိုက်ဆမ်းမိုက်မီဟဲတိုနဲ့လေအိုက်ဟဲတိုနဲ့လေးကိုတုံးပြီးဒီလားဥယျပြားတလွားချင်းစီတုံးပြီးပြီးရင်နောက်တစ်ခုထပ်ပြပြီးမယ်အဲ့ဒီဟဲတိုနဲ့တုံးချင်လဲရတယ်မလေးဒီဥစ္စာဒီမှာဒီမော်ရိုကန်เนาะမော်ရိုကန်ကလေဒီဥစ္စာဒါလေးเนาะအဲ့ဒီဟဲတိုနဲ့တုံးချင်လဲရတယ်အဓိကတော့ဟဲတိုနဲ့တစ်ခုခုကိုတည်ချာလေးတုံးပြီးပြီးရင်ဟဲကုတ်တုံးပြီးဟဲကုတ်ကတော့ဘယ်ဟဲကုတ်ဖြစ်ဖြစ်ရတယ်ဥယျပြားတော့မထီးနေပေါ့ကွယ်ဒီလောက်လေးကနေပြီးတော့တည်ချာလေးတုံးပြီးအဲ့လိုမျိုးပုံမှန်လုပ်ပြီးလို့ရှင်ဘောက်ထရတက်တာရေเนาะအဲ့ဆိုရင်ဘောက်ထတက်တာစီရေခေါင်းလျော်ကြီးလဲတည်ပါရေဟဲတိုနဲ့လဲတည်ပါပြီးနီးရေလဲတည်သွားပြီเนาะအဲဘလိုပဲဖြစ်ဖြစ်အဲ့လိုနီးလေးတိုင်းလိုက်လုပ်ကြည့်ပြီးအဲ့ဆိုရင်ဘောက်ထရတော်တော်လေးတက်တာရေပြီးရင်ဆဲဆန်းဆိုရေတစိတ်လဲရှိတယ်အဲ့တစိတ်ကလဲဘောက်ထရတော်တော်တက်တာရေလို့ပြောရေအဲ့တော့ကိုက budget စဖြစ်ဖြစ်နဲ့အလွယ်တကူဝယ်လို့ရတာလေတုံးကျင်နေဆိုရင် sales တစိတ်သေးကလေတုံးကြည့်လို့ရရင်เนาะအဓိကတော့အဲ့လိုတစ်ခုခုနဲ့နှက်ပြီးကွာဘောက်ထားရေဆိုတာဥယျပြားရေခြောက်ပြီးတော့မှုတစ်မျိုးပဲလीเนาะအဲ့တော့ဥယျပြားအစိုးတက်တီချဖြည့်ပြီးအနေနဲ့စီလီနဲ့နှက်ပေးတာတို့เนาะအာ massage လုပ်တလို့ပုံစံမျိုးလေးအဲ့လိုမျိုးလေးလုပ်ပြီးလို့ရှင်เนาะပို့ပြီးတော့အဆင်ပြေရပေါ့လीเนาะ okay ဟာဆိုရင်เนาะဟွန်းအတန်နေเนาะဒီဗီဒီယိုလေးကိုဒီနေရာမှာပဲအဆုံးသတ်လိုက်ပါတော့မယ်အခုပြောနေနေမရှင်းလိုက်တာပဲဖြစ်ဖြစ်တခြားသိချင်တာလည်းရှင်းမယ်ဖြစ်ဖြစ် comment box မှာချန်ခဲ့လို့ရပါတယ်လို့နော်အားလုံးပဲတက်တာပါနောက်ထပ်ဗီဒီယိုတွေနဲ့ပြန်လည်